Mandalay AungMyayTharSan Mune, Osa Yakwatega Lunget O. Matchla Sashiani Nyashinai Joma, the Naji team at the Songevari. The Songugaro at the Nasatoni Ijue, Ko Thiha Phyo, Payan Alo Lotu Pipare. Nyashinai to BJ, Lungere Suinizema, Sitane Yedapo Yendanri Yashi Labi, the Nane Chapa Miazwa Pikakera Pipi, Ne Ainrile, the Naji team and Gevari. The Montia, Tine the Bailo Dari, but the Kuma Mapulo de Yakwatego. อานาเถิงสิกกองสีตัดตรีกาอจ้างแม่ผิดแค่ตัวเราโหลดีตากันจะอุกาเผาะบาเรจรเอายกกว่ามาทายไปได้มะล่ะตําโมเล่มดีอยู่ดิโลဝင်มิปิดูริโหจะกวดดูยกกว่าตาอยู่ทุกข์ยกมาจ้าวเลยဝင်ล่ะล่ะจ้ะဝင်ล่ะပြီးတော့ပြစ်လိုက်တယ်ပြစ်ပြီးတော့ဒီတောင်းมากระเลดิအဲ့กระเลบ่แม่นว่ะเลยถ้าหนูไม่สนแน่โดยยกกูหลอกกะตะแกนดิกองนี่ดูซี้ชื่อตัวดิโลไม่รู้อ่ะอะหลุပြောเลยจรเอาอเมยจ๋าเลย ခုဒီကလေးဆိုလို့ရှင်ကျွန်တော်တို့ကျွန်တော်တို့တောင်မှာကြီးပြင်းလာတယ်ကလေးကြာဆုံးသွားတယ်ဒီတော့ကိုဒီစစ်ကိုရေးတွေကမလုပ်ပေးမှာမလုပ်ပေးနိုင်လို့ဒီလိုပဲပြည်သူတွေကိုရက်ဆက်တော့မှာလားကျောင်းမှာတော့မှာလားကျောင်းပြည်သူတွေကတော့တပိုက်ပြီးတော့ကောင်းကောင်းပြီးခံရမှာလားကျွန်တော်တို့အဲ့တော့လုံးဝကိုမကြည့်နဲ့တာစစ်ကောင်စီတက်တွေကပြစ်ခတ်နေတဲ့အချိန်လုံခြုံနေနေရာကိုသွားနိုင်ဖို့စူးစမ်းနေ
ကျွန်တော်ပြောမှာဒီကောင်ထွက်ပြီးတယ်။ကောင်ထွက်ပြီးတယ်နှစ်ဆက်ပြလိုက်တဲ့အချိန်မှာဒုတိယအချိန်မှာဒီကောင်လမ်းပြီ။မင်းကြီးနဲ့ထိုးပြပြတယ်။အဲ့ဒီမှာဒီကောင်ကျွန်တော်မှန်တယ်လို့မထင်။အခုမှဒီဘက်နောက်လေတဲ့အချိန်မှာလဲသွားတယ်။ကျွန်တော်ကအဝိုင်းဆွဲခေါ်လာ။ကိုတီဟာဖြိုးရဲ့နာရီကိုမတ်လ19ရက်နေ့နေ့လယ်တနာရီမှာအေးရင်ငိမ့်တုတ်တန်ကိုပို့ဆောင်တဲ့ကြိုခဲ့ပါရယ်
ဒီလိုပြစ်ခတ်ဖြိုခွင်းခံရတဲ့ကြားကပဲမန္တလေးမြို့ကစနပ်ပြသူတွေဟာစိုင်းကဲနဲ့မြို့ကိုပတ်ခဲ့ကြတယ်လို့မကြာခဏဖြိုခွင်းခံရတဲ့ညတောင်တပိတ်စစ်ကြောင်းနဲ့စနပ်ပြတပိတ်စစ်ကြောင်းအသီးသီးကလည်းဆက်လက်စနပ်ပြနေကြစေဖြစ်ပါတယ်။ RFI ကရရှိထားတဲ့ချက်လက်တွေအရဖေဖော်ဝါရီလတရနေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နိုင်ငံတော်ဝန်ကစစ်အာဏာသိမ်းမှုစန့်ကျင်စနပ်ပြသူတွေကိုစစ်တပ်နဲ့ရဲတပ်ဖွဲ့ကပြစ်ခတ်တာဖမ်းဆီးရိုက်နှက်တာတွေကြောင့်သေဆုံးရတဲ့အရသာပြည်သူ200ကျော်ရှိသွားပြီဖြစ်ပါတယ်ရှင်။ကျမဂျူလိုင်မျိုးပါဝါရှင်တန်ဒီစီကနေသတင်းပေးပို့ခဲ့တာပါရှင်။